အရောက်တိုင်းကိုခရစ်တော်ရဲ့နာမ၌ဂျူဇွန်ကိုဆက်ပါတယ်။လောကကြီးမှာဖြစ်ပေါ်နေတဲ့အဖြစ်ပြက်တွေအခြေအနေတွေဟာမြေမှနိုင်ငံသားမကဘူး။တိုင်းနိုင်ငံအသီးသီးမှာပျော်ရွှင်စရာလုံးဝမကောင်းပေမဲ့ခရစ်တော်သဲဆောင်လာတဲ့ခရစ်တော်မွေးဖွားခြင်းအဖြစ်ကျွန်တော်တို့ရရှိခံစားရတဲ့ငြိမ်သက်ခြင်းနဲ့ဝမ်းမြောက်ခြင်းကိုအရောက်တိုင်းရရှိခံစားနိုင်ကြပါစေကြောင်း ပင်လုံး niche အတင်းတော်ကနေပြီးတော့စူတောင်းမြတ်တာပို့ပါတယ်။ကဘာရရရမှရှိတော့ယုံကြည်သူတားသမီးများတချို့ကပြောတယ်ဒီနှစ်ခရစ်စမတ်ကပျော်စရာမကောင်းဘူး။တချို့ကပြောတယ်ဒီနှစ်ခရစ်စမတ်ကဝမ်းနည်းစရာကောင်းတယ်။အဲ့ဒီပြောတဲ့ဇာတ်လေးကအနေငယ်မှားနေပါတယ်။ခရစ်စမတ်မှာဝမ်းနည်းစရာကောင်းနေဆိုတာမရှိဘူး။ဘာလို့လဲခရစ်စမတ်ဆိုတာကခရစ်တော်နဲ့လူတို့နဲ့တွေ့ဆုံခြင်း โลก Gamma ရှိတဲ့လူသားတွေအားလုံးအတွက်เยซูคริสต์တော်มวยพลาหล่ะเอริเยซูคริสต์တော်ကလူသားအားလုံးအတွက်เกฏิญချင်းကိုเตแสงหล่ะเรทาวราติโกเตแสงหล่ะเรမြင်သက်ချင်းကိုเตแสงหล่ะเรဝမ်းမြောက်ချင်းကိုเตแสงหล่ะเรကြွေဝချင်းတွေကိုเตแสงหล่ะเรအောင်မြင်ချင်းတွေကိုเตแสงหล่ะเรคริสต์တော်၌อาเนเจ่မရှိသလိုคริสต์มัสมาเลอาเนเจ่မရှိပါဘူး အာနေချရှိတာကျွန်တော်ကျမတို့ရဲ့လူသားတွေဘကပဲဖြစ်ပါတယ်။ဒါကြောင့်ခရစ်တော်ကတော့ဒီခရစ်စမတ်ကာလမှာသူဒီမွေးဖွားခဲ့ပြီတော့ဒီခရစ်စမတ်ကာလမှာလူသားတွေအတွက်သူမွေးဖွားခဲ့သည်တာမကလူသားတွေအတွက်ပြုတ်ရမဲ့အမှုကိုကားတိုင်းပေါ်မှာတက်တဲလက်စတိုင်းအမှုပြီးခဲ့ပြီ။လူသားတွေကိုရွေးနှုတ်ခဲ့တဲ့အမှုသည်ယေရှုဘကပြီးခဲ့ပြီ။ထုံများမက ယေရှုခရစ်တော်ကိုယုံကြည်လက်ခံပြီးသောသူများတို့ရဲ့နေ့စဉ်အတတအသက်ရှင်ခြင်းမှာညီသက်ခြင်းနဲ့ဝမ်းမြောက်ခြင်းနဲ့ခံစားနိုင်ဖို့ရန်တန်ရှင်းသောဝိညာဉ်တော်ဒီဟုသောဥပ္ပစေဆရာတို့ကိုသခင်ယေရှုကစေလွှတ်ပေးခဲ့ပြီ။ဒါကြောင့်ခရစ်မတ်ကာလမှာကျမတို့ညီသက်ခြင်းနဲ့ဝမ်းမြောက်ခြင်းရှိဖို့အခြေအနေတိုင်းမှာနေ့ရတိုင်းမှာလဆင်လာတိုင်းမှာနေ့စဉ်နေ့တိုင်းမှာ ခရစ်တော်သေဆောင်လာတဲ့ညက်ချင်းဝတ်မြောက်ခြင်းအောင်းမြင်ခြင်းကြွယ်ဝခြင်းနဲ့ကောင်းစားခြင်းကိုခံစားနိုင်ဖို့ကျွန်တော်ကျမတို့လိုအပ်နေတာဟာတန့်ရှင်းသောဝိညာဉ်တော်အပေးဖြစ်ပါတယ်။ဒါကြောင့်ဒီနေ့ပိလုံသင်းတော်နေနဲ့ယုံကြည်သူတိုင်းတန့်ရှင်းသောဝိညာဉ်တော်ကိုလက်ခံစီလို့ရတယ်။ယုံကြည်သူတိုင်းတန့်ရှင်းသောဝိညာဉ်တော်၏ဥပ္ပစေဆရာကိုယရှိစီလို့ရတယ်။ထိုတန့်ရှင်းသောဝိညာဉ်တော်သည်ကျွန်တော်ကျမတို့ကိုလမ်းပြပေးသူဖြစ်တဲ့ အရိတ္တရှင်သောဝိညာဉ်ကအငဲ့သောသူကိုအပိသောသူဖြစ်တယ်။ဝမ်း내ချေ괴သောသူကိုနှစ်သိမ့်ပေးသောသူဖြစ်တယ်။ဒုက္ခရောက်နေတဲ့လူကိုကယ်မသောသူဖြစ်တယ်။ချော်လဲနေတဲ့လူကိုဆွဲထူပေးသောသူဖြစ်တယ်။မကြမ်းမာတဲ့သူကိုကြမ်းမာခြင်းပေးသောသူ။အနာရောဂါခံစားနေရသောသူကိုအနာရောဂါငြင်းခြင်းပေးသောသူဖြစ်တယ်။တကောမရှိတဲ့လူကိုတကော ခွန်အားမရှိတဲ့လူကိုခွန်အားပေးတော်သူသည်တန်ရှင်သောဝိညာဉ်တော်ဖြစ်တယ်။ထိုသူသည်အခြားမဟုတ်ခရစ်တော်ရဲ့ဝိညာဉ်ပဲဖြစ်ပါရဲ့။ဟာလေလုယာ။ဒါကြောင့်ခရစ်တော်ရဲ့ဝိညာဉ်ဖြစ်သောတန်ရှင်သောဝိညာဉ်တော်ကိုအရောက်တိုင်းပိုင်ပိုင်နိုင်နိုင်ယက်ရှိခံစားနိုင်ကြပါစေ။အရောက်တိုင်းဘုရားသခင်ကောင်းကြီးပေးပါစေ။ Merry Christmas to you all.